မကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မိုးညိုကသူ့မှာပိုင်ဆိုင်မှုအမြင့်ဆုံးအနေနဲ့15သိန်းတန်အိုင်ဖက်တစ်လုံးသာရှိတယ်လို့ပြောကြားလိုက်ပါတယ်။မကွေးတိုင်းဝန်ကြီးချုပ်အနေနဲ့သူ့ရဲ့ပိုင်ဆိုင်မှုကိုပြနိုင်မှမဲပေးပါဆိုပြီးအင်တာနက်စာမျက်နှာပေါ်မှာရေးသားမှုနဲ့ပတ်သက်ပြီးတော့တုံ့ပြန်ပြောဆိုလိုက်တာလည်းဖြစ်ပါတယ်။အဲ့ဒီအိုင်ဖက်ကိုလည်းအမေရိကန်ကပြန်လာတဲ့တငယ်ချင်းစီကနေအရစ်ကြပေးပြီးဝယ်ယူထားတာလို့ပြောပြပါတယ်။တော့ဒီထဲမှာရောဒီပတ်မှာရောဗန်စင်းပွင့်ထားတာတော့သူသိရထောင်ကြည့်ပြီးမရှိဘူး။ကျွန်တော်မှလည်းတရားမှမရှိဘူးကျွန်တော်ပိုင်လို့နော်။မရှိတောင်းနိုင်တဲ့ကြည့်စီစိုက်တာတံကြီးဘာမှမရှိဘူးကျွန်တော်ပိုင်။အဲ့တော့ဒါလေးတော့သိနေတယ်နော်ကျွန်တော်မဲပိုင်ဆိုင်မှုကိုပြနိုင်မှမဲပေးပါလို့ပြောတာဒီမှာမီဒီယာမှာတက်နေတယ်တကယ်ရင်းနေရတော့ဒီမျိုးကိုရောဒါဒီနဲ့ပတ်သက်ပြီးကျွန်တော်ကိုလာပြီးတော့ပြောနေကြတယ်သိရ။အဲ့ဒါလေးတော့ကျုံလုံးမပြောပြချင်ပါနော်။အဲ့ဒါလေးပြောပြပေးပါ။ကျွန်တော်ပိုင်တဲ့ကြည့်စီတွေကတံပိုးအကြီးဆုံးပြည့်စုံဆိုတာကတော့ကျွန်တော်သိသလောက်ပြောရတယ်။ကျွန်တော်ခုသုံးနေတဲ့နော် iPad 11 iPad 11နဲ့တငါးသိန်းလားမတူဘူးပြ။လုံးဝတဲ့ဒီနှစ်လောက်ကဝယ်နော်။အမေရိကန်ကပြန်လာတဲ့တငယ်ချင်းမိတ်ဆွေတယောက်ပြဝယ်တာ။အဲ့ဒါတောင်းမှကျွန်တော်ကဲဆောင်ပေးနိုင်တာမဟုတ်ဘူးအရေးကြသွင်းပြီးပြတာ။အဲ့ဒါလေးတော့ဒီအကနာတို့ဒီပြရတဲ့ဆင်ပြောပြပေးလို့ကျန်တာပေါ့။ဒီကိုကြီးတို့ဘလောက်တောင်ပွားနေတုန်းတင်တာလေးကပွားသလား။ဒါကပွားလို့ဘာကပွားလို့သိနေကြပါတယ်နော်။ဒေါက်တာအောင်မိုးညိုဟာ2015ရွေးကောက်ပွဲတော့ကဖွင့်ပြမျိုးနယ်မဲဆန္ဒနယ်ကနေဝင်ရောက်ရှင်ပြိုင်ခဲ့သူဖြစ်ပြီးမကွေးတိုင်းဝန်ကြီးချုပ်အဖြစ်ရွေးချယ်ခန့်အပ်ခြင်းခံခဲ့ရပါတယ်ရှင်။